Hello မင်္ဂလာပါဒီနေ့ဦးစင်းတင်မဲ့ဧည့်သည်သင်ခန်းစာကတော့အောင်စင်းနယ်မှာအမှန်အများဆုံးနဲ့အမှန်အနည်းဆုံးကိုတွက်တဲ့သင်ခန်းစာပါဟိုဒီမှာနမူနာအနေနဲ့တွက်ပြပါမယ်အရင်ဆုံးအမှန်အများဆုံးကိုတွက်ပါမယ်သူ့အတွက် formula equal sign max opening bracket သူ့အတွက်မှာတော့ B1 ကနေ B5 တွေတွက်မှာပါဒါကြောင့်မလို့ B1 colon B5 ပြီးရင် closing bracket ပြီးရင် enter နှိပ်ပါမယ်အများဆုံးအမှတ်ကတော့65မှတ်ပါခုဒီမှာအနည်းဆုံးအမှတ်ကိုတွက်ပါမယ်ဒါကြောင့်မလို့ formula equal sign min opening bracket B1 colon B5 closing bracket ပြီးရင် enter နှိပ်ပါမယ်ဒါအနည်းဆုံးမှတ်ပါအများဆုံးတော့ maximum လို့ခေါ်ပါတယ်အနည်းဆုံးတော့ minimum လို့ခေါ်ပါတယ်ဒီလောက်ဆိုတော့အဆင်ပြေမယ်လို့ထင်ပါတယ်